အစုံအနေနဲ့ကတော့သာသနာတော်ဆိုင်ရာဘွဲတစိတ်တော်တွေစက္ကပ်ပူဇော်ပွဲနဲ့စုံစံစိန်လောင်းလူပွဲကျင်းပတဲ့တဲ့ရင်ကိုတင်ဆက်ပေးကြပါမယ်2019ခုနှစ်အတွက်သာသနာတော်ဆိုင်ရာဘွဲတစိတ်တော်များစက္ကပ်ပူဇော်ပွဲနဲ့စုံစံစိန်လောင်းလူပွဲဒါကိုတော့တပေါင်းလာပြည့်နေ့မလ12ရက်နေ့ကနေပြည်တော်ဥပါဒတန်တိစေတီတော်ပရဝံအတွင်းမှာရှိတဲ့သာသနာဗိမာန်တော်အတွင်းမှာကျင်းပခဲ့တာဖြစ်ပါတယ်။ဟုတ်ပါတယ်။အခုလိုမျိုးသာသနာတော်ဆိုင်ရာဘွဲတစိတ်တွေကိုစက္ကပ်လှူဒါန်းတဲ့အခါမှာတော့2019ခုနှစ်ဇန်နဝါရီဒီပေါ်တော့ဇန်နဝါရီလ4ရက်လွတ်လပ်ရေးနေ့မှာထုတ်ပြန်ခဲ့ရလဲဖြစ်ပါတယ်။ဟုတ်ပါတယ်လင်းလင်းဒီမှာဆိုရင်လည်းဒီစုရရှိတဲ့ဒီသာသနာတော်ဘွဲတစိတ်ရရှိသူပေါ့နော်။ဒီတန်ဃာတော်တွေသီလရှင်ဆရာကြီးတွေနဲ့လူပုဂ္ဂိုလ်တွေဒါတွေကိုဆိုရင်နိုင်ငံတော်သမ္မတနိုင်ငံတော်အတိုင်အမြန်ပုဂ္ဂိုလ်တွေပုဂ္ဂိုလ်တို့နဲ့အတူအစိုးရတာဝန်ရှိသူတွေကနေဆက်ကပ်ပြီးတော့လှူဒါန်းခဲ့ကြတာလည်းဖြစ်ပါတယ်လင်းဟုတ်ပါတယ်မှာဒါရင်းနဲ့ပတ်သက်ပြီးတော့လဲသာသနာရေးနဲ့ယဉ်ကျေးမှုဝင်ကြီးဌာနရဲ့ပြည်အောင်စုဝင်ကြီးဖြစ်တဲ့သူရဦးအောင်ကိုရဲ့ပြောဆိုမှုတွေကိုလည်းဆက်လက်တင်ဆက်ပေးလိုက်ပါတယ်ရှင်။2019ခုနှစ်ဇန်နဝါရီရက်ဒုတိယနေ့တွင်ပြည်တော်စုသမ္မတမြန်မာနိုင်ငံတော်နိုင်ငံတော်သမ္မတယူနာအမေရိကန်သမ္မတတည်မြင်သော2019ထုတ်ပြန်ရေးတာနာဆေယံပရိသတ်တို့မြတ်စကအနေနဲ့ပရိသတ်တို့ယရဟန်းတို့တရားချုပ်တဲ့ချုပ်ပါဒီလရှင်ဘူပါဒီပုဂ္ဂိုလ်မျိုးသားရှိတဲ့လူသူ27ခုပေါင်း204ပါးတို့ဤရမတရားပစက်ကိုယ်ဝန်တော်မြတ်ပြပမခုနှစ်ပါးပါဝတိကိုဝမ်းမြောက်ဖွယ်ပြည့်စုံပါရဟုတ်ကဲ့ပါအခုလိုမျိုးဘွဲတစိတ်တော်တွေကိုစက္ကပ်ပူဇော်ပွဲအပြီးမှာဆိုရင်တော့ဇေဒီတော်ရဲ့အရှိမဆုံးစံစိန်လောင်းလူပွဲကိုပါပြုလုပ်ခဲ့ပြီးတော့နိုင်ငံတော်သမ္မတရုံးနိုင်ငံတော်အတိုင်ပင်ခံရုံးပြည်ထောင်စုအစိုးရအဖွဲ့ရုံးလွှတ်တော်တွေနဲ့တက်မတော်ကာကွယ်ရေးဦးစီးချုပ်ရုံးဝန်ကြီးဌာနတွေကနေသက်ဆိုင်ရာဌာနတွေအလိုက်ဆုံးစံစိန်တွေစက္ကပ်လှူဒါန်းခဲ့ကြတာလည်းဖြစ်ပါတယ်အခုလိုမျိုးပဲတပေါင်းလာပြင်းနေမှာပြုလုပ်တဲ့သာသနာဆိုင်ရာဘုဒ္ဓစိတ်တော်များစက္ကပ်လှူဒါန်းပွဲနဲ့စွန့်ဆန်စိန်လောင်းလူပွဲကိုဆိုရင်တော့နိုင်ငံတော်သမ္မတဦးထင်ကျော်နိုင်ငံတော်တာမြင်ကန်ပုဂ္ဂိုလ်တော်အောင်ဆန်းစုကြည်ဒုတိယသမ္မတတွေဖြစ်ကြတဲ့ဦးမြင့်စွေနဲ့ဦးဟင်နရီဗန်တီယူလွှတ်တော်ဥက္ကဋ္ဌတွေနဲ့တက်မတော်ကာကွယ်ရေးဦးစီးချုပ်ဘိုးချုပ်မူကြီးမင်းအောင်လိုင်အပါအဝင်ပဲအစိုးရတာဝန်ရှိသူတွေတက်ရောက်ခဲ့ကြလည်းဖြစ်ပါရဲ့ရှင်ဟုတ်ပါတယ်ဒါကတော့သာသနာတော်ဆိုင်ရာဘုဒ္ဓစိတ်တော်တွေစက္ကပ်ပူဇော်ပွဲနဲ့စွန့်ဆန်စိန်လောင်းလူပွဲကျင်းပပြုလုပ်ခဲ့တဲ့အကြောင်းအရာပဲဖြစ်ပါတယ်